Aloma Minglaba, UK Master, Facebook, YouTube, Chanagani, Juzubare, Champion Beta, the Aula Minglaba, Mikael Tidaye, Asnegaro, Dru, Amir and KKK, Kazani, Yadi, Brighton Go, DJ Awake with Mart, Kego, Solid Performance, Piata, Kebido, Asne, Swan Sound, Yala Kongo, Sepi, Tangware, Tudbe, Tide Risma, Sobai Buema, Manchester City ga Palace ko away win ko pyat nai ne chei ma Arsenal ga le under pressure ne kasa ya de da Super Sunday ma Liverpool ye Manchester United ne England derby pwae chaung di pwae ga Arsenal twa motivation to khu ya ga de lo di pwae ma Arsenal ga da defensive performance apa win Brighton ga aso bai nong ga 50-50 pwae phit ni de chei ma adika apyaung le ga do Gabriel Jesus penalty ya bi de chei ma Arsenal ga totally control လုပ် နိုင် တယ် ဒါပေမဲ့ ပွဲ ပြီး ကန် ဒီ မှာ လိုအပ် တဲ့ ဒုတိယ ကို ရ သွား ပြီး တဲ့ နောက် ပိုင်း မှာ Brighton ကို ဘောလုံး ပေး ခိုင်း ပြီး တော့ Arsenal သင်း က ခံ စစ် ကနေ ဆက် တက် နေ နောက် ထပ် အနိုင် ကို counter က hit ကစား တယ် ဒီ ပွဲ မှာ တော့ Arsenal သင်း ကဒါထုံးစံတိုင်းပေါ့လေဒါခန်းစစ်ပိုင်းမှာနောက်ထပ်အပြောင်းလဲဒါဘယ်လိုပြောမလဲဒါအပြောင်းလဲမလို့ပဲနဲ့ဟိုတနေ့ကကစားခဲ့တဲ့ဒီခန်းစစ်ပိုင်းပဲပေါ့လေဒါဇင်ချန်ကိုကိုဆက်သုံးနေဇင်ချန်ကိုရဲ့အားနည်းချက်ကို Brighton ကတီးတော့ဒါအများသောအားဖြင့် Pascal Gross ပဲဖြစ်ဖြစ် Brighton ကစားမှတော်တော်များများကလောင်ဘောနဲ့အဒင်ကာရှီရှာပြီးတော့ Arsenal ရဲ့အားနည်းချက်ကိုရှာတယ်ကွင်းလယ်က Rice ကဂျော်ဂျင်ညိုရဲ့ Odi ကရဲ့တိုက်စစ်က Gabriel Jesus Harvard နဲ့နောက် Saka Arsenal ဟာပထမပိုင်းမှာပွဲကိုစိုးမိုးထားတယ်နောက်ဘလောက်တိလဲဆို Brighton ရဲ့ area box ထဲမှာဘောလုံးအချိန်30ကျော်ထိပြီးတော်တော်ကိုများတယ်ဒီနေ့ရာသီမှာ Arsenal အများဆုံးထိတဲ့စွမ်းဆောင်ရည်ထိထဲမှာပါတယ်ဒါပေမဲ့ပြဿနာကကိုရအောင်တွင်းဖို့ထက်မလိုလားအပ်တဲ့ပလာတာများတဲ့ပုံစံမလိုလားအပ်တဲ့ဘောလုံးအရန်ကင်တဲ့အတွက်ကြောင့်ပဲဒါအင်ရှင်အသင်းကဖျက်ထုတ်သွားရင်ကိုရဖို့ခက်တယ်ပွဲစားကျွန်တော်ပြအမှန်တိုင်းပြောရင်တမိကြိုကြိုတဲကကိုရသွားမယ်စားကာဘရီယယ်ကောင်းတိုက်တယ်ဘေးထွက်သွားတယ်နောက်ဘခါယူဆက်ကအပိုင်ကန်နဲ့ဘေးထွက်တယ်ဂျေဆူဟာဖ်ချန်ရတယ်ဒီလိုနဲ့အာစနယ်ကချန့်စီချန့်စီကိုပွဲအစပိုင်းမှာခရေးလုတ်တယ်အာဘရိုက်တန်ကတော့ဒီပွဲမှာအာစနယ်အသင်းကိုအမှန်တိုင်းပြောရင်ဒါသူတို့ရဲ့ကွင်းလယ်ပိုင်းမရှိနိုင်ဘူးသူတို့ရဲ့တိုက်စစ်ကလည်းအဲ့လောက်ကြီးမဟုတ်ဘူးဒန်နီဝဲဘတ်ဦးဆောင်တဲ့တိုက်စစ်ဟာအာစနယ်ကိုအဲ့လောက်ပရက်ရှာမပေးနိုင်ဘူးဘရိုက်တန်မှာတယောက်ထဲပြအဲ့ဒီတယောက်ကဘာလုပ်လဲဆိုတော့ဆီဆိုတယောက်ထဲကပဲအာစနယ်ကိုအဓိကဒုက္ခပေးဖို့အတွက်ချိန်ချိန်ကြိုးစားတယ်အချိန်ကြာလာမြတ်မြတ်အာစနယ်ကပွဲကိုစိုးမိုးထားလာရင်လည်း33မိနစ်မှာဒါ Gabriel Jesus ကြောင့်ရတဲ့ penalty ကနေဒါပခါယိုဆာကာကန်သွင်းတယ်ဒါဟာ DR the Arsenal အသင်းအတွက်သူက Premier League မှာ14ဂိုးသွင်းတယ်နောက်တစ်ခုကဒါ73ဂိုးဒီဘယ်လိုပြောမလဲလက်ရှိမှာသူပြိုင်ပွဲဆိုရင်ဒါ18ဂိုးသွင်းပြီးတော့73ဂိုးဖန်တီးပြီးတော့ဒီနေ့ရာသီသွင်းဂိုး30ဂိုးပါဝင်ပတ်သက်နိုင်တယ်သူတွက်တဲ့တကယ်တော့လိုတယ်ပြဘာလို့ဆိုတော့ခုနောက်ပိုင်းမှာသူနည်းနည်းလေးမီနီဂိုးဒရော့ဖြစ်နေတဲ့အချိန်မှာအဲ့ဂိုးရသွားတယ်ပထမပိုင်းမှာတော့တိတ်မကွာတဲ့အခြေအနေဖြစ်တယ်ဒုတိယပိုင်းမှာ Brighton ကစားဖို့နည်းနည်းလေးပိုကောင်းလာပြီမဲ့ Arsenal ကဒီ62မိနစ်မှာပွဲကိုအဆုံးတတ်လိုက်တာပေါ့လေအဓိကတော့ကျွန်တော်ဒီနေ့ပွဲမှာအဓိကချီးကျူးချင်တာက Kai Havertz ရဲ့ off the ball movement နဲ့ defensive မှာကူနိုင်တဲ့သူ့ရဲ့ swan song ရေးပဲကျွန်တော်တိုက်စစ်ပိုင်း going forward မှာသူကတိတ်ဘယ်တော့မှပြောစရာမရှိဘူးတကယ်လို့ Brighton ဘောလုံးတစ်လုံးပါသွားလို့ပြန်ပေးပြီဆို Havertz ကအမြဲတမ်းရှိနေသလို defensive ကိုလည်းသူအားကိုးတယ် so Harvey ရဲ့ both movement နဲ့ Harvey က defensive တက်အတွက်ပြန်လည်ပြီးတော့ cover လုပ်ပေးတာက Arsenal ကွင်းလယ်မှာတော်တော်အားကောင်းစရာဖြစ်လို့ Arsenal ရဲ့ defensive back line ကတော်တော်လေးမာတယ်အဲ့မှာဟာ Brighton ကလုံးဝကိုလုံးလုံးမရအမှန်တိုင်းပြောရင်ဗျာဂိုးသမားဒါဗစ်ရိုက်ယာဘာမှလုံးရတာမဟုတ်ဘူးတပွဲလုံးမှာသူစေ့ရတဲ့အလုံးကတော်တော်ကိုရှားသလိုနောက်ဒီတကယ့်ကိုပွဲကသူမသားကိုမသားနဲ့နည်းနည်းလေး tight game ဖြစ်လာတဲ့အချိန်မှာ62မိနစ်မှာ Jorginho ပေးတဲ့အလုံးကနေ Harvey ကထုံးစံတိုင်းဝင်ပြီးတော့ပိတ်သွားပြီးတော့ဒါ DR ဒီမှာသူ့ရဲ့ Premier League 9ခုမြောက်တွင်းနေဒါတကယ်တော့ Kai Harvey ရဲ့clever movement လည်းပါတယ်ဒီမတိုင်ခင်တည်းက Arsenal ကစပီးချာနေကိုးရနိုင်မဲ့ chance အပါဝင်ဒါ chance 3လေးပေါ့လေဒီနေ့ပွဲမှာ Arsenal ဟာ big chance ကစုစုပေါင်း9ချိန်ရတယ်နောက် Roberto De Sabi အသင်းက DR ဒီမှာဒါအိမ်ခွေးမှာမရှုံးတာ Orchestra တွေကမရှုံးဘူး Arsenal က Orchestra တွေကမရှုံးတဲ့ဒီအသင်းကိုဒီနေ့ပွဲမှာဒါအမှန်တိုင်းပြောရင် defensive performance အကောင်းဆုံးနဲ့စွမ်းဆောင်ထားလို့တစ်ဖက်မှာလည်းသူတို့အသင်းရဲ့ကစားပုံပေါ့လေဒါ total အားဖြင့် Brighton ကိုအကြိမ်20ရွှေ့ရအောင်ကန်နိုင်လို့နောက် Brighton ရဲ့အိမ်ကွင်းမှာ XG ပေါ့လေဂိုးပေါက်ကြီးဂိုးရနိုင်မဲ့ဒါ British XG က 3.23 ဒါက Roberto De Sabi စရောက်ခဲ့က Brighton မှာအများဆုံးပေးရတဲ့ချက်ပဲဒါကဘာလဲဆို Arsenal ရဲ့ British ကအရန်ကောင်းတယ် Brighton ရဲ့ဂိုးပေါက်ကန်သွင်းနိုင်မဲ့ဂိုးရနိုင်မဲ့ chance 0.53 ကိုပဲ Arsenal ခံစစ်ကပေးနိုင်ခဲ့ပြီးတော့နောက်ထပ် solid ပေါ့လေအထူးသဖြင့် Arsenal ဟာဒီပွဲမှာပစ်ချန်ခုနှစ်ချိန်ကိုဖန်တီးနိုင်ခဲ့တယ်ဂိုးသွင်းမသေးတဲ့အပိုင်းလေးတွေကြောင့်ဖြစ်သွားပေမဲ့အာတီတာအသင်းကနောက်ထပ် impressive
performance မို့လေဆိုတော့ကျွန်တော်တို့ Brighton က Arsenal ကအခုလက်ရှိမှာ Burnley ကိုကိုးပြတ်နိုင်တယ် Sheffield United ကိုကိုးပြတ်နိုင်တယ် West Ham ကိုကိုးပြတ်နိုင်ပြီးတဲ့အချိန်မှာ Manchester City ကိုတေးကြပြီးအခုထပ်ပြီးတော့ဒါနောက်ထပ်ကိုးပြတ်နိုင်လို့အဝေးကွင်း၅ပွဲဆက်တိုက်ပေးကိုမရှိကစားထားနိုင်တယ်အဝေးကွင်းဆက်တက်ကတော်တော်ကောင်းလို့ဒါအကိုသမား David Raya ကဒီနေ့ရာသီမှာပြိုင်ပရီးမီးယားလိမှာ73ပွဲထိပေးကိုမရှိနဲ့ Arsenal အတွက်ဆိုရင် total 15ပွဲပေးကိုမရှိကစားထားတယ်ဆိုတော့ Arsenal အတွက်အနိုင်ကိုကို Havertz ကဒုတိယကိုသွေးပြတဲ့အချိန်မှာနောက်ဆုံးမှာတော့လူစားဝင်လာတဲ့ Leandro Trossard တလုံးထပ်သွင်းသွားတယ်ဆိုတော့ပွဲကဒါ Arsenal ကတော့ရှင်းရှင်းလေးနောက်ပိုင်း minute တွေကိုကြည့်လိုက် defensive unit အရန်ကောင်းတဲ့အခါမှာ Brighton ဘောလုံးကင်ထားသည့်တိုင်အောင် Mikel Arteta အသင်းကအကောင်းဆုံးထိမ့်ချုပ်သွားပြီးတော့တကယ်ကိုဒီဘယ်လိုပြောမလဲအကောင်းဆုံး performance ပြတယ်ဒါပေမဲ့ Brighton အသင်းရဲ့အဓိကပြဿနာကကိုရဖို့အတွက်စစ်ဆိုးတယောက်ထဲကပဲချိန်ချောက်တယ်ပထမပိုင်းမှာသူအဝေးရတလုံးကန်နေကိုသမား Raya Phan အဲ့တလုံးလောက်ပဲ Brighton ကိုမြင်ရတယ် Arsenal ကတကယ်ကိုဟိုတနေ့ကလူတန်တောင်းနဲ့မတူညီတဲ့နောက်ထပ် performance ကောင်းပြသလို့ away from home မှာ Arsenal ဟာပူ solid ဖြစ်တယ်ပူရှားဖြစ်ပြီးတော့နောက်ထပ် performance ကောင်းတဲ့ away ကွင်းမှာ goal ပြတ်နိုင်တော့အခု goal difference ကတော်တော်လေးအခြေအနေကောင်းတာပေါ့လေဆိုတော့အခုအဲ့နိုင်ပွဲရဲ့3 goal ပြတ်နိုင်ပွဲကြောင့် Mikel Arteta ကအခု Manchester City အပွဲအပီး Liverpool နဲ့ဒါတစ်ဖက်က Man United ပွဲမတိုင်ခင်မှာဒါ32ပွဲမှာ61မှတ်နဲ့ Man City ကိုတမတ်အသာရပြီးတော့ goal difference ကတော့ Manchester City ကို12 goal ထိပြတ်နိုင်ပြီးတော့ Liverpool ကိုသူတို့က6 goal ပြတ်ထားပြီးတော့တကယ်ကိုအရေးကြီးတဲ့ twin goal ကိုပါရယူနိုင်ခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်